မပါပဲနဲ့ပြသွားတိုက်တယ်ဒုတိယတစ်ချက်ဆိုရင်အင်္ဂလိပ်ရှိတယ်ပဲတိုက်တယ်ဒါပေမဲ့အဲ့ဒါလူတွေရောမချင်ဘူးချင်တာမှမဟုတ်ဘူးနော်အဲ့ဒါဆိုကြတယ်တတိယတစ်ချက်ကတော့ရုပ်ရှင်ကြီးကအရင်တိုက်တယ်ဒီရုပ်ရှင်အကြောင်းတော့တော်တော်များတယ်စိတ်ဝင်စားတယ်ရုပ်ရှင်ကြောင်းเอาไปซื้อได้อย่างเงี้ยเดี๋ยวมาจะสอบไปได้ครับอ๋อแล้วเราเนี่ยไม่มีติไม่มีเนี่ยฉันก็จะ